စကိုင်းတိုင်းတပင်းမျိုးနယ်မှာရှိတဲ့လက်ရက်ကုန်းရွာကစာတင်ကြောင်းကိုပြီးခဲ့တဲ့တောက်ကြံတွေကစစ်ကောင်စီတပ်ရဲ့လေကြောင်းကနေတိုက်ခတ်တဲ့အတွက်ကြောင့်သေဆုံးတဲ့သူဟာဒီနေ့အထိအတည်ပြုချက်အရကလေး9ယောက်အပါအဝင်စုစုပေါင်း13ယောက်အထိရှိနေတယ်လို့ဒေသခံတွေကပြောပါတယ်။သေဆုံးရတဲ့ကလေးတွေကတော့အသက်9နှစ်အရွယ်မောင်ဖုံးဒီဇမဆုရတီလိုင်းအသက်9နှစ်အရွယ်မဇင်ရွယ်ဖြူအသက်17နှစ်အရွယ်မဝင်းခိုင်16နှစ်အရွယ်မောင်စင်ကိုဦး73နှစ်အရွယ်မောင်စိုးမင်းဦးနဲ့16နှစ်အရွယ်မောင်အောင်ဦးတို့ဖြစ်ပါတယ်။ကျန်တဲ့သူတွေကတော့အသက်34နှစ်အရွယ်ကိုအောင်စောထွေး22နှစ်အရွယ်ကိုအောင်ချစ်မိုး49နှစ်အရွယ်ဦးကျော်ထွန်း31နှစ်အရွယ်ကိုတင်ဆိုးခိုင်38နှစ်အရွယ်မာယူတို့ဖြစ်ပြီးနောက်တစ်ယောက်ရဲ့နာမည်နဲ့အသက်ကိုတော့ RFA ကအတိမပြုနိုင်သေးပါဘူး။စစ်ကောင်စီတပ်တွေကအဲ့ဒီစက်တင်ဘာလ16နှစ်နေ့လပိုင်းမှာလက်ရက်ကုန်းရကိုရဟန်းရင်၄ဆင်းနဲ့ရောက်သွားပြီးအဲ့ဒီကနှစ်ဆင်းကမဟာဓမယန္တိဘုန်းကြီးကျောင်းဝင်းထဲမှာရှိတဲ့အလယ်တန်းကျောင်းကိုပြစ်ခတ်ခဲ့တာလို့ပြောကြပါတယ်ကျန်တဲ့နှစ်ဆင်းပေါ်ကနေစစ်ကောင်စီတပ်သား80ဝန်းကျင်လောက်ဆင်းလာပြီးတော့ရွာထဲကိုဝင်ရောက်စီးနှင်းခဲ့ပါတယ်စစ်ကောင်စီတပ်ကရဟန်းရင်နှစ်ဆင်းတနားရီလောက်ကြာအောင်စာတင်ကျောင်းကိုဒရဇက်ပြစ်ခတ်တိုက်ခိုက်တာလို့မျက်မြင်ကြုံတွေ့ခဲ့ရတဲ့ကျောင်းသားမိဘတယောက်က RFA ကိုပြောပါတယ်အနကြီးတွေနဲ့ထူတယ်အဲနောက်ကစတဲ့နဲ့တရဇက်ပြစ်တယ်ထူတယ်ပြစ်တယ်အဲတနားလုံးအဲ့ဒါလောက်တာတစ်ချိန်လေးမှကိုနာဦးနှစ်ဆင်းဟိုဘက်ပြစ်လိုက်ဒီဘက်ကတစ်ချိန်ပြစ်လိုက်နေအဲ့လိုကိုဝဲပြစ်တယ်အဲ့လိုတနားလုံးကျွန်မတို့အောင်မယ်အလူလဲခံရတယ်ခဏနေတော့ကျတော့ရှင်းသားတွေလွှဲထားတယ်စစ်သားတွေဝင်လာတယ်ကျွန်မတို့ကြောင်းလဲကိုဝင်လာတဲ့အချိန်မှာတအားစနက်တွေပြစ်ပြီးတော့ဝင်ချလာတာဝင်ချလာပြီးတော့ရက်ရက်တဲ့အဲ့လိုသူတို့နှမ်းပြောတာနဲ့ကြားလိုက်တယ်အဲ့လိုပြောပြီးတော့ကျတော့အဲ့ဒီအချိန်မှာကျွန်မတို့ကိုကုန်ကောင်းကောင်းနေတယ်မော်လာရင်ပြစ်သက်ပြန်ပါတယ်။ကျမအသာလေးချောင်းပြီးမော့ကြည့်ရတော့သူငယ်တန်းကျောင်းဆောင်ဘက်ကခရီးသေးတွေထွက်လာကြတယ်။သူကလည်းတော့နင်းတော့နင်းတချို့ကလည်းသွေးတွေချွဲကျမရှိမှလည်းသွေးတွေတကူလုံးချွဲနေတဲ့ခရီးလေးတွေကလည်းအများကြီးပဲ။တိုက်ခတ်ပြီးတဲ့နောက်ကျောင်းကိုရောက်လာတဲ့စစ်သားတွေကစစ်ဝတ်စုံအပြည့်စုံနဲ့မဟုတ်ဘဲနဲ့အားကစားပေါင်းမီတွေဘောင်းမီတို့တွေဝတ်ဆင်ထားတာတွေ့ရတယ်လို့မျက်မြင်တွေကပြောပါတယ်။နောက်ပိုင်းသိရတာကအဲ့ဒီစစ်သားတွေဟာခမာရ368ကဖြစ်တယ်လို့ဒေသခံတွေကပြောပါတယ်။လေကျောင်းနဲ့တိုက်ခိုက်ခံရတဲ့စာတင်ကျောင်းမှာကျောင်းသူကျောင်းသား242ယောက်နဲ့ဆရာဆရာမ31ယောက်ရှိတယ်လို့ကျောင်းသားမိဘတွေကပြောပါတယ်။အဲ့ဒီတိုက်ခိုက်မှုအတွင်းမှာကလေးငယ်4ယောက်ပွဲချင်းပြီးသေဆုံးခဲ့ပါတယ်။အဲ့ဒီကလေး4ယောက်ရဲ့ရုပ်အလောင်းတွေအပြင်ဒဏ်ရာရခဲ့တဲ့ကျောင်းသူကျောင်းသား9ယောက်ဆရာဆရာမ3ယောက်နဲ့ဒေသခံ3ယောက်စုစုပေါင်း15ယောက်ကိုစစ်တပ်ကဖမ်းသွားတယ်လို့ပြောကြပါတယ်။အဖမ်းခံရတဲ့သူတွေကကလေး2ယောက်ထပ်ပြီးသေဆုံးခဲ့တာကြောင့်စာတင်ကျောင်းပြစ်ခတ်တိုက်ခိုက်မှုမှာတေဆုံးရတဲ့ကလေး6ယောက်တိရှိလာပြီးအဲ့ကလေးတွေရဲ့ယုံလောင်းတွေကိုစစ်ကောင်စီတပ်ကမိသားစုတွေကိုပြန်မပေးဘဲရေဦးမြို့ပေါ်မှာပဲတကြိုသွားတယ်လို့ဒေသခံတွေကပြောပါတယ်။နောက်ထပ်ကလေးငယ်တယောက်နဲ့ဒေသခံ6ဦးကိုတော့စစ်ကောင်စီတပ်ကရွာထဲကိုဝင်ရောက်စီးနှင်းတဲ့အချိန်မှာပြစ်သက်ခံရတာလို့ဒေသခံတွေကပြောပါတယ်။အသက်ရှင်ကျန်ခဲ့တဲ့ကလေးတွေလည်းစိတ်ဒဏ်ရာတွေရနေတယ်လို့လက်ရက်ကုန်းရွာကအမိန်ဖော်လိုတဲ့ကျောင်းသားမိဘတယောက်ကပြောပါတယ်။သမားကလေးလေးတွေကလည်းညတိုင်းမိဘကတေချာချော့တိမ်မာကိုအေးရဲတဲ့အချိန်ဖြစ်နေတာခါရင်ဆိုရင်ကျမတို့သမီးလေးတွေအဲ့လိုမဟုတ်ဘူးအခုကျတော့အတာထိုင်ပြီးတော့ကျတော့တိတ်ပြောတာတေချာပြီးဆိုမှကျမမထရဲတဲ့အဲ့လိုမဟုတ်လို့ရှင်ကျမတို့သမီးလေးတွေလန့်လန့်ပြီးချထားငိုတယ်မိဘတိုင်းကပြောတယ်ညတိုင်းဆိုရင်အဲ့လိုမပြောကြဘူးလန့်လန့်ပြီးငိုတယ်လန့်လန့်ပြီးချတယ်အော်တယ်အဲ့လိုတွေပဲမိဘတိုင်းကကျမကိုလာပြောနေတယ်တိုက်ခိုက်ခံရတဲ့ကြောင်းလဲစိုးစိုးဝါးဝါပျက်စီးသွားတယ်လို့သွေးညင်နှံ့တွေလှိုင်နေတဲ့အတွက်ဘယ်သူမှမသွားတော့ပဲပိတ်ထားလိုက်ပြီလို့ဒေသခံတွေကပြောပါတယ်။စစ်ကောင်စီတပ်ရဲ့တိုက်ခိုက်မှုကိုလူမဆန်တဲ့ရက်ဆက်ကြမ်းကြုတ်တဲ့ရာဇဝမှုမြောက်တယ်လို့အမျိုးသားညီညွတ်ရေးအစိုးရလူခွင့်ရေးဝန်ကြီးဌာနပညာရေးဝန်ကြီးဌာနအမျိုးသမီးလူငယ်နဲ့ကလေးတငယ်ရေးရာဝန်ကြီးဌာနတွေကစက်တင်ဘာလ18ရက်နေ့မှာကြေညာချက်တွေအသီးသီးထုတ်ပြီးရှုံးချကြပါတယ်။ဒါစစ်ကောင်စီတပ်ရဲ့လူခွင့်ရေးချိုးဖောက်မှုတွေကနောက်ထပ်ဆိုးရွားတဲ့ဥပမာတစ်ခုလို့ NUG အစိုးရရဲ့ပညာရေးဌာနဒုဝန်ကြီးဒေါက်တာဆိုင်းခိုင်မျိုးထွန်းကပြောပါတယ်သူတို့အာဏာတည်မြဲရေးတည်ရေးဒီမန်းချက်ခခုထဲနဲ့ပြင်းမဲ့တဲ့လူတွေကိုရရဆက်ဆက်ဘုံကျဲတိုက်ခိုက်တာကတော့အတော်တော်ဆူရွားပါတယ် right education ဖြစ်တယ်ရဲ့နော်ဒီစုလလလတင်ကြလလလဆတ်တွေးခေါ်ခွင့်စတဲ့ပေါ့ဒီလိုခွင့်ရေးမျိုးတွေကိုသူတို့အေးတေချာချိုးဖောက်နေတယ်ဆိုတော့ဥပမာတစ်ခုပေါ့ဟောသူတို့ဒီဥပမာလူသားတွေရဲ့အသက်ဆုံးရှုံးမှုကိုဖြစ်စေတဲ့ဥပမာဖြစ်နေတဲ့ဒါကတော့မကောင်းဘူးပေါ့နော်တနည်းနဲ့ဖြစ်ဖြစ်ဒီစစ်ကောင်စီကိုနိုင်ငံတကာဥပဒေနဲ့အရေးယူဖို့လည်းအလို့တကြီးလိုအပ်နေပါဘူး
စစ်ကောင်စီကတော့အဲ့ဒီလက်ရက်ကုန်းရွာကိုဝန်ရောက်တိုက်ခတ်ခဲ့တဲ့ဖြစ်ရပ်မှာအရသားတွေထိခိုက်ဒေဆုံးမှုရှိခဲ့တယ်လို့စက်တင်ဘာ18ရက်နေ့ကသတင်းထုတ်ပြန်ခဲ့ပါတယ်။ဒီလိုထိခိုက်တာဒေသခံတွေကိုအကာအကွယ်ယူပြီး KIA နဲ့ပြည်သူ့ကာကွယ်ရေးတပ် PDF တွေကပြန်လည်တိုက်ခိုက်ခဲ့လို့ဖြစ်တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ဒီတိုက်ခိုက်မှုကိုကိုရစ်ကြုံတွေ့ခဲ့ရသူတွေကတော့စစ်ကောင်စီရဲ့ထုတ်ပြန်ချက်ဟာမှားယွင်းနေပြီးအဲ့ဒီနေ့က PDF တွေမရှိသလိုပြန်လည်ပြစ်ကတ်တာလည်းမရှိပဲစစ်ကောင်စီတပ်ဖက်ကပဲတစ်ဖက်သက်ပြစ်ခတ်ခဲ့တာလို့ပြောကြပါတယ်။လုံခြုံရေးအမိဖော်လို့တဲ့ဥပဒေပညာရှင်တို့ကလည်းဒီတိုက်ခိုက်မှုဟာပြည်တွင်းဥပဒေတွေနိုင်ငံတကာဥပဒေတွေနဲ့ညီစွန်းနေတယ်လို့ပြောပါတယ်။ဖြစ်ရတယ်အမှန်တကယ်ဖြစ်ပြခဲ့တယ်မှန်ရင်တော့ပြည်တွင်းမှာပြတ်ခန့်ထားတဲ့ညတကြီးပုံမှာတောင်းတာကနေပြစ်ခတ်လို့ပေါ့နော်။ကျော်ရင်ကြာပြီးတော့မှရေစစ်ရှိရှိဆက်ဆက်တဲ့လူတန်းတို့ရောက်ပါလိမ့်မယ်။နောက်တစ်ခါနိုင်ငံသားဥပဒေတွေရတယ်ဒီကနေ့ဒီကွန်ဗင်းရှင်းရာအင်းနေလေးတစ်ခုအထွေးမှာအရက်ပဲပြတ်မှတ်တွေကိုရွေရွေရှိရှိပြတ်မှတ်ချက်တွေဆိုတာကသိရတယ်ညောင်းနိုင်တယ်ကျမားတဲ့စာရုံးမှုတစ်ခုမှာဒီလိုကျွန်တော်သုံးသပ်နေပါကျူးလွန်တဲ့သူတွေကိုပြည်တွင်းဥပဒေအရအရေးယူဖို့မဖြစ်နိုင်တဲ့အတွက်နိုင်ငံတကာဥပဒေအရအရေးယူဖို့ဒီဖြစ်ရတဲ့ပတ်သက်တဲ့တသက်တွေအထောက်အထားအချက်လက်တွေကိုစူးစမ်းပြီးအဖွဲ့အစည်းဓာမမဟုတ်လူပုဂ္ဂိုလ်တူကနိုင်ငံတကာတရားရုံးမှာလှုပ်ဆောင်ဖို့လိုအပ်တယ်လို့အဲ့ဒီဥပဒေပညာရှင်ကသုံးသပ်ပြောဆိုပါတယ်။ဆရာနာသိမ့်ပြီးတဲ့နောက်သေဆုံးရတဲ့သူနိုင်ငံတော်ဝန်မှာ2021ရောက်အထိရှိလာနေပြီလို့နိုင်ငံရေးအကျဉ်းသားများကွန်ကြီးစောင့်ရှောက်ရေးအသင်း AAPP ရဲ့စက်တင်ဘာလ16ရက်နေ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ကျွန်တော်ကနေရင်ကျော်ပါဝါရှင်တန်ဒီစီကနေသတင်းပေးပို့လိုက်တာပါခင်ဗျာ။